ပရိသတ်များမင်္ဂလာပါရှင်။အော့ပရာဟတာခြေနရာပရိသတ်များကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များကိုဒီကနေ့တင်ဆက်ပေးမှာကတော့စာရေးဆရာမတိတ်ခါရဲ့ရေစုလိုပတ်ကယောနဲ့အချဝတ္ထုတို့များထရာနေသေးတပါခြုံထရာဆိုရင်ဝတ္ထုတို့ဇလံကောင်းကိုတင်ဆက်ပေးကြပါရစေ။ခြုံနေမှာတော့ခိုးနေပြီးတော့ဂျိုးသွေးနေတဲ့ကျွဲပါကိုအကြောင်းပြုလို့ဂျိုးသွေးတပါတင်များများဆိုတဲ့စကားပေါ်တစ်ခုပေါ်ထွန်းခဲ့ရလို့မ
ကျွဲတူပေါင်းတကောင်ဖြစ်ပါတယ်။ကုန်းပေါ်မှာအလေးစားပေါက်နေတဲ့ခြုံလဲမဟုတ်ဘူး။ရှင်ရဲမှာလူတွေပြုတ်ပြန်ဖန်တီးထားတဲ့ခြုံအတွင်းမှာခိုးအောင်နေတဲ့ငမွေတို့တွေစက်ပစွန်တုတ်ကြီးတွေ။ငါနဲ့ပြန်နေငါခုံးမတွေဖြစ်ပါတယ်။အဲ့ဒီခြုံကတော့အဘညာတို့ပြုတ်လို့ဖန်တီးထားတဲ့ခြုံအတွင်းပါပဲ။အခုလိုနေရုံလားဝါဆိုလားရေပြားပေါက်တဲ့အချိန် အတန်ညာကတောင်စာရေတွေတလဟောစားစာပြုတဲ့အချိန်အေးရာတွေမြပြန်တစ်ခုလုံးတရေရိတ်ရေတက်စာပြုနေပါတယ်စိမ်းများများရေပြန်အရောက်မှာတော့ရွှတ်နှစ်တင်းနဲ့နောက်ကြည့်နေတယ်အဲ့ဒီအချိန်မှာတော့အဘညာတို့ခြုံတန်းချတယ်လုပ်ငန်းတွေစကြတယ်ဒါကတော့နှစ်ဆယ်နှစ်တိုင်းရေတက်စာပြုတဲ့အချိန်ဆိုရင်တော့ဇလွန်ဘတ်တန်းရွာကလူငယ်တချို့အပြင်းပြေကမ်းပါဆက်တစ်ယောက်ကနေညနေအခါဆိုရင်လက်နှစ်ဖက်အားကိုပင်ပစွန်
Jiriga at Dalijari. Sammy a sepasonia, the gangoro, a deezoa, lenu lama lauchiri, Biro, one by maga uria abdi. Everything so in all, Gambasa, Jimmy Dangimana, a lord on the other shamazo in all, Tone Danny Utalo, Tone Danny Tia, Kuamide, Mabasoni uro, Diwane, Pansibari, Abanya, Jenny Buduma, Nipo Domio Salonaro, I'll let it say Mashibabo. ไกลแตมเจเนอะต้องปิโบวากายอลอดอริโอชาพุยสุซามาริวากายมารอจုံนี่มาไฉเสบุอะตั่วจูริโอแลชาไรปิรอจုံอตุริพันติยาอเมจုံนี่ปิโลเตซอเนาะอะกาวซองวาซูเปนจีเวอะกาวซองวารอซูจีเปนโลคอริเฮนุเนอะชาเปนเนียอะกาวซองเมซูจีเปนยะอะตาปวาปิรอเยนุเมนเนอะไกลคัตติยาชุบทุยเรอะรินูเลปวาเลเรซูจีเปนจုံอามารอ ငါးရပစုံနေအများဆုံးခိုးအောင်းနေလေရှိတယ်။နူပွားနေပြီဖြစ်တဲ့စူးကြီးပင်ရဲ့အမေကလေးတွေအရွယ်နုကလေးတွေကိုကြိုက်တတ်တဲ့ငါးရပစုံနေရချုံခိုးပြီးတော့စားလေရှိတယ်။အဲဒီစူးကြီးပင်နေရာတော့ချုံအဖြစ်ဖန်တီးနိုင်သေးရတော့မဟုတ်။အဖညာတို့အရွယ်ဆိုရင်တော့ခေါ်ဝေါ်လေးရှိတယ်။ဆေးရုံပင်လို့ခေါ်တယ်။အုံနေပင်ကိုင်းနေကိုအသုံးပြနိုင်ပါသေးတယ်။မကြီးကားပင်တွေကိုလည်းတုံးတက်ကြတယ်။ဆေးရုံနဲ့
အဘညာအခုနှစ်တော့ချုံနေချဖို့နဲ့အဲ့ဒီနေရာတွေကိုစီစံတတ်မှတ်ပြီးရနဲ့ကျွန်းနေရောဟဲ့ကျွန်းနီငါနဲ့ပူတီမာနဲ့ကမ်းပေါ်ရိုးတလျှောက်မှာပေါက်နေတဲ့စူးကြီးပင်တွေကိုလိုက်ပြီးတော့နှုတ်လိုက်မယ်မရတော့ဓာတ်တလက်ယူလို့ဆေးရိုးနဲ့မကြီးကနိုးသွားပြီးခုတ်ကွာအဲ့ဒီခါမှာတော့အလောက်တာဝန်တွေခွဲဝေပြီးလို့အဘညာနဲ့ပူတူမာတို့စူးကြီးပင်တွေအရှာထွက်လာတယ်လို့ကျွန်းနေရလဲဓာတ်တလက်နဲ့ဆေးရိုးနဲ့မကြီးကနေကိုခုတ်ဖို့အတွက်ရွှေဘူတန်ရှမ်းစုရဘက်ကိုထွက်လာခဲ့ပါတယ်အဲ့ဒီနေတော့ကတော့တမနက်လုံးတတော်လေးပင်ပန်းနေဘူပြင်းလာတဲ့နေရာအောက်မှာတော့မြေဖိုးသုံးယောက်ချုံတန်းချရတာကမတက်တာဘူးအဘညာတို့ချုံတန်းချရတဲ့နေ့ဆိုရင်မိုးကမရွာကိုအပေါ်ပိုင်းကြောကုန်တပြင်းလုံးကတော့နေပိုးတဲ့အချိန်နဲ့ချွေးတွေကတရွှဲရွှဲဖြစ်နေရဲဆိုပေမဲ့အောက်ပိုင်းကျတော့ရေရဲမှတဆူဆူတော်ယုံတန်ယုံမြို့ကြီးသားတွေကဒီအလုပ်မျိုးလုပ်မယ်ဆိုရင်တော့တခါတည်းအပူရှက်ပြီးတော့ဖျားသွားနိုင်တယ်။မကြခင်တော့အဘညာတို့ခြုံတန်းချလုပ်ငန်းကြီးရတော့အကောင့်ထဲပေါ်ပါပြီ။အေယာဝရီကမ်းပါတလျှောက်ဝါကိုင်းတန်တွေကနေတစိမ့်ကျိုးတွေနဲ့စွဲချထားတဲ့ခြုံတုကလေးတွေကတော့မျက်စိတစုံ။အဲ့ဒီခြုံကလေးတွေရှိတယ်ဆိုရင်တော့မကြခင်မှာငါးကလေးတွေအထူးသဖြင့်ကပစုံနေခြုံအောက်ကိုရောက်လာပြီးတော့မှခိုးအောင်နေကြပါလေ။ငါးကလေးပစုံကလေးတွေရဲ့ဘဝကတော့အေယာရီမြေရိုးတွေကနေအလွန်မျက်နာငယ်ကြရတယ်။အာလုံးတော်တတဝအမျိုးမျိုးနဲ့တဘာဝတံကိုသူတို့ကကြောက်ရတယ်။လိုင်းလေထန်နဲ့ရေပြင်းနဲ့နဲ့ရေလက်ကောင်မှာတော့သူတို့တွေကူးခတ်နိုင်စွမ်းမရှိပါဘူး။တကယ်လို့ကူးခတ်နေနိုင်တဲ့တောင်တောင်အချင်းကြကြကူးခတ်ပြီးတော့နေဝန်းကြတဲ့တတိလည်းရှိမှာမဟုတ်ဘူး။ရေနဲ့မှာတော့ကြက်စားနေကြတဲ့ငါးကြီးတွေရဲ့အစာဖြစ်သွားတယ်။ရေတိမ်ကမ်းပါးဆက်တွေမှာခိုးကတ်မှာပဲသူတို့တွေရဲ့အသက်
အတော်အသင့်တော့ရှိရှိလေးနေရတယ်။သူတို့တွေကတော့ရှမ်းသူတွေဝိုင်းပတ်နေတယ်။ငါးကြီးတွေရဲ့အန်တီရကလည်းရှိသေးတယ်။အလွန်ပြည့်ရမြလာတဲ့လူသားတွေရဲ့အန်တီကပေါ်တော့ကြောက်စရာကောင်းနေ။ကောင်းပေါ်ကိုရုပ်တည့်ပြန်ကျင်းလာပြီးတော့ဖန်းစီနိုင်တဲ့ပိုက်ကိုအမျိုးမျိုးရှိတယ်။အစာကိုမှားယွင်းစားမိမယ်ဆိုရင်တော့ငမားကြိတ်လည်းမိသွားနိုင်တယ်။အဝင်မလို့မြုံတွင်းကိုလည်းရောက်သွားနိုင်တယ်။အိုးနောက်ပြီးတော့ကမ်းပါဆက်ရေတင်တင်ပကြအပ်တီထေရအနာယူနေရဲဆိုရင်တော့မတော်တဆပဇွန်ဆန်းတဲ့သူတွေရဲ့လက်ထဲကိုကွိကနေရောက်သွားနိုင်တယ်။အမျိုးမျိုးသောငါးဖန်ကရိယာတွေကိုရှောင်ပြရတာကအမောတဘာဝငါးကြီးတွေနဲ့လူသားတွေရဲ့အန်တီရီကလည်းရှိပါသေးတယ်။မဟုတ်သေးဘူး။ငါအမျိုးမျိုးကလည်းသူတို့တွေကိုဒုက္ခပေးသေးတာကိုရေဘူကတော့ခိတအသက်ရှူဖို့အမှုမဲ့အမတ်မဲ့ခေါင်းမဖော်လိုက်နဲ့။အကမသိဘူးဆိုရင်တော့ရေတင်ညင်ကစင်းရောင့လင်းရောင်ကျိုးတိမ့်ငတ်စရာတွေရဲ့နှုတ်တိဖြားမှလည်းအသက်ကပါသွားနိုင်သေးတာမိမိတင်ထိုင်တဲ့နေရာကရေတိမ်လွန်းနေဆိုရင်လည်းပြိုင်းရေပဲငဟင်းငတ်တရဲ့အစာလည်းဖြစ်သွားနိုင်တယ်သူတို့တွေရဲ့ဘဝဘယ်ဘက်ကမှမတက်တာဘူးအဲ့ဒီတော့အေးအေးဆေးဆေးဘေးကင်းရာခြုံနေအောင်မှာတော့ခိုးအောင်နေရာကအကောင်းဆုံးပဲသူတို့တွေရဲ့တဘာဝကိုလည်းခြုံနေထဲရနေခိုးအောင်နေရာကိုနှစ်သက်ကြတဲ့တဘာဝရှိတယ်ခြုံစစ်တွေထဲမှာဆိုရင်တော့ခုအောင်မိရဲ့ဆိုရင်မထောင်းတာပါဘူးအခုလိုအပားညာတို့ဖန်တီးထားတဲ့ဂျုံအတုမျိုးမှာဂျုံကိုမိရမှားပြီဆိုရင်တော့ဂျုံတရားနဲ့တစိမ့်ပြန်လမ်းမရှိရမရဏလန်ကိုဉာဏ်ရပြန်တယ်ဖန်စီပုံကိုလည်းကြည့်ပါဦးအေးအေးဆေးဆေးလုံချုံပြီးဆိုတဲ့အထင်နဲ့ဂျုံထဲမှာခိုးလုံးအနားယူနေကြတဲ့ငမွေတို့တွေပစွန်နေငနက်ပြာငခုံးမစတဲ့ငါးကလေးပစွန်ကလေးတွေကတော့ရေရောက်ကပင့်လို့ဒိုင်ဝန်ကြီးနဲ့ဆဲတင်လိုက်တာနဲ့သူတို့တွေရဲ့အေးချမ်းလာတဲ့ခြုံကပါလေးကတော့တမဟုတ်ချင်းပြတ်သုံးသွားပါတော့တယ်။ဒိုင်ဝန်းဆိုတာကလက်နှစ်ဖက်များမကကျဲဝန်းနဲ့ဝါးခွေတက်ဆင်ထားတဲ့ပိုက်စိတ်စိတ်ထိုးထားတဲ့ပိုက်အိတ်ကြီးတိတ်ပါပဲ။အဲ့ဒီပိုက်အိတ်တက်ဆင်ထားတဲ့ဝါးခွေကြီးကိုလက်ကင်ဝါးရိုးရှိရှိတက်ထားတယ်။အခုခေတ်ဆိုရင်တော့ပြီးဆိုလဲနိုင်လွန်ချင်းနောက်စားရီကိုပိုက်အိတ်ပြုတ်လောက်တက်ကြတယ်။အဲ့ဒီပိုက်မျိုးကတော့ခြုံခိုမားတဲ့ငါးကလေးပစွန်ကလေးတွေအတွက်ကတော့တခါရေအသက်ပါသွားနိုင်တဲ့ကရိယာပါပဲ။အေယာရီမြင့်ရဲ့အနောက်ဘက်တောတန်းဘဝနေနေဝနေနေရထန်းတပြားထီမြင့်ပါလေ။အဘညာတို့တောတလေးအတိုင်းခေါ်ဝေါ်ရမယ်ဆိုရင်တော့နေဆွဲကြိုးချင်ရောက်ပြီ။ဆက်နိုင်တာဆိုရင်တော့ညနေ၄နာရီရှိပြီပေါ့။နေဝနေနေရတော့သူတို့တွေရဲ့အပူချိန်ကိုကဘာလောကဘောကိုဖြန့်ကျဲထားလိုက်တယ်။မရုပ်သိမ်းသေးပါဘူး။မြေတွင်းငှက်ကလေးတွေရေညောက်ကောင်ငှက်ကလေးတွေကသူတို့တွေရဲ့အမီးကလေးတွေကိုအငိမ့်မနေဘူး။နှိမ့်ချီမြင့်ချီနဲ့တဲတောင်ပြင်မှာအိမ်တွေမရဟိုဒီပြေးအလွာအစာရှာစားနေတော့မဲရှိနေပါသေးတယ်။အဘညာဂျာဝန်ကိုကင်လို့အသာလေးရှိရဲဆင်းလိုက်တယ်။ကျုံဆွဲထားတဲ့ဂိုင်းတံဖြားကအနားယူနေကြတဲ့ပြန်လွာငှက်ကလေးတွေတောင်မှအလန့်တကြားထပြတယ်။ကျွန်းနီကတော့တောင်ဆက်ကနေหนีလို့ဖန်းစီမိထားတဲ့ငါးရီပစွန်နေကိုထည့်ဖို့အတွက်ပလုံးတစ်ခုလွှဲအစင်သင်းစောင့်ဆိုင်ပါတယ်။အဘညာကတော့ခြုံအောက်မှာရှိတဲ့ရေထဲကိုဓာဝန်ကိုမြုပ်ပြီးခြုံပါရောလို့ရေပေါ်ကိုပစ်မှလိုက်တယ်။အဲ့ဒီနောက်တော့ပိုက်ထဲမှာပါလာတဲ့ခြုံကလေးကိုခါလိုက်ပြီးရနဲ့ပိုက်အတွင်းကအပြင်ကိုချလိုက်တယ်။ဟာအဘကြီးမနဲ့ဘူးဗျ။ဒီတစ်ခါပစွန်ဆက်တုပ်တွေတော်တော်ပါတယ်။ဒီမှာကြည့်ပါအောင်ဗျာ။ကျွန်းနေရဝမ်းမြဝမ်းသာနဲ့အော်တယ်။အဘညာကလည်းမြုံမန်းတယ်လို့တွက်ချေကတ်သွားတော့တပြုံးပြုံးနဲ့ပေါ့။ဟုတ်တယ်။ဓာဝန်ထဲမှာတော့ပစွန်နေရတစ်ဖြက်ဖြက်ခုံလို့တဆက်ဆက်တောက်လို့နေတယ်လွမြောက်ဖို့အတွက်ကြိုးပမ်းနေကြတယ်ဒါပေမဲ့လွတ်လပ်မတွေ့ပါဘူးငမွေတို့တွေကလည်းတွန့်လို့လိန်လို့သူတို့တွေရဲ့ခေါင်းချွတ်ချွန်ကလေးတွေရတော့ဖြစ်ပိုက်ပေါက်အကွက်ကနေထိုးထွက်နေကြတယ်ဒါပေမဲ့ပိုက်ပေါက်ကွက်တရတော့သူတို့တွေရဲ့ခေါင်းထက်ကျင်းမြောင်းနေရကြောင့်တိုးမထွက်နိုင်ပါဘူးငနက်ပြာငခုံးမစားတဲ့ငါးကလေးတွေကတော့ရေပေါ်မှာဓာဝန်းကိုစွဲတင်လိုက်ကလေးကပဟကလေးတွေကိုဖွင့်ချပိတ်ချလုံးလို့ပဆက်ကလေးတွေကိုဟလိုက်ပါတယ်အသက်ကမဝတဝရှူတယ်တိတ်မကြခင်မှာတော့ခန္ဓာဆဲလို့သေးပွဲဝင်ရပါတော့မယ်အဲ့ဒီငါးမျိုးတွေကတော့ကုန်းပေါ်ရောက်တဲ့ဆိုရင်သေးလွယ်ပုတ်လွယ်ကြတာကြောင့်ငခုံးမတကောင်ကြောင့်တလေလုံးပုံးဆိုတဲ့ဆိုရိုးစကားတော့ရှိသေးရမလားဘာပဲဖြစ်ဖြစ်အဘညာတို့မြေဖိုးကတော့ဖြစ်ငါးရဲ့ပစွန်နေရလေလေသူတို့တွေရဲ့မျက်နှာကတကားရီလောင်းထားတယ်လို့ချွတ်ချိုလို့ပြုံးနေပါတော့တယ်။အဘညာကတော့တချုံပြီးတချုံရွှေ့ပြရနဲ့ဓာဝန်ကြီးတွေနဲ့ပင့်တင်နေ။ပ
ီးရနဲ့ကျွတ်နေရပခုံးပရတနင်းတပိုးလွှဲထားတဲ့ပလုံးစည်းထဲမှာငါးပစုံအရွယ်စားမျိုးစုံတို့နဲ့ပြည့်နေနေအောင်ထည့်ပါတယ်။နေမင်းကတော့ဖြင့်အနောက်ဘက်တောဆက်ကိုတရွေ့ရွေ့နှိမ့်စင်းနေပြီ။တောရန်ပေါ်မှာတော့ဘောလုံးနီနီကြီးတင်ထားသလိုပါပဲ။နေအေးတဲ့အချိန်ကိုရှောက်စားပြုပြီ။အဘညာတို့မြေဖို့ကတော့သူတို့တွေရဲ့ဝမ်းရည်အပူကိုငိမ့်အေးစီမဲ့ငါးရီပစုံတွေကိုရနေတာကြောင့်သူတို့တွေရဲ့ကြောကုန်းနေပေါ်မှာအချိန်ကြာမြင့်စွာရရဆက်ဆက်ထိုးကြနေတဲ့နေအပူရှင်ကိုတော့တတိမထားမိဘူး။ကြာတော့နေမရလဲအယုံပေးသွားတဲ့ပုံရတယ်။မကြခင်တော့သူ့ရဲ့အပူရှင်ကိုရုတ်သိမ်းလို့တောတန်းနောက်ကိုငုံရှူသွားပါတော့မယ်။ဂျုံနေအားလုံးကိုလည်းဖော်ပြပြီးစကိုင်းစင်းသွားရောက်ဖို့တော့မိကောင်းပါရဲ့။ဟဲ့ကတတုတ်ကလေးပြေးခါနိုင်မှတော်ကကြမှာအရာကြောင့်အပါညာကဟဲ့ကျွနေဒီငားတွေပစုံတွေယူပြီးတော့စကိုင်းစေးကိုအမြန်သွားပြေးလာအောင်ကွာအများရရဲဆိုရင်ဒနုဖြူတိုင်ကိုသွားပြီးသွင်းရမယ်အလို့ဆိုပိုကောင်းမယ်နဲ့တူတယ်နော်အခုတော့မနှဲမများနဲ့တို့ရထားတဲ့ငားတွေပစုံတွေကိုစကိုင်းစေးထဲမှာဖောက်တယ်ပေးလိုက်ကြမယ်မင်းရတော့ဒီတာဝန်ကြီးယူပြီးတော့အိမ်ကိုပြန်နေတော့ဟုတ်တယ်ပါကြီးမြ мян လေးဈေးမိသွားမှကောင်းမယ်ဗျာသူတို့မယူတဲ့ပစုံကလေးတွေငခုံးမကလေးတွေကိုအိမ်ပြန်ယူလာပြီးတော့ကျွန်တော်တို့တွင်ညစာချက်ရအောင်ပါကျွန်းနေရတော့ဒါဝန်းကိုပခုံးပေါ်မှာထမ်းလို့နေအိမ်ရှိရာဇလွန်ဘက်တန်းရွာဘက်ကိုပြန်သွားတယ်လို့အဘညာကလည်းပလုံးကိုလွှဲစကိုင်းစီဘက်ကိုထွက်သွားတဲ့မြေဖိုးနှစ်ယောက်သာလမ်းခွဲထွက်လာခဲ့ကြပါတယ်အဘညာတို့ဘဝကတော့သူတို့ဖမ်းဆီးမိထားတဲ့ငါးပစုံတွေအညံ့ဆုံးဝယ်သူမရှိတဲ့အခါဒါမှမဟုတ်တံဖိုးနေပါတဲ့ငခုံးမလုံးငါးကလေးတွေပစုံကလေးတွေကိုမှစားရတော့ရတဲ့ဘဝဖြစ်ပါတယ်။အိုးတဲ့ဆိုတာအိုးကောင်းမတုံးရလက်သမားအိမ်ကောင်းမနေရဆိုတဲ့စကားနဲ့ဘာရမထူးခြားပါမလဲ။ဒီစကပုံတွေကတော့ဘဝမကြစရာပဲ။စည်ရတာငမွဲဆိုတာကအစားကောင်းအနေကောင်းနဲ့မတန်ဘူး။မင်းတို့နေရာမှန်သမျှမွဲမြဲမွဲနေစေငတ်မြဲငတ်နေစေလို့စိုးနေတယ်လို့လို့ပါပဲ။အခုထိကတော့အပညာတို့ကအဲ့ဒီအတိုင်းပဲဖြစ်နေပါသေးတယ်။ဒါရအချင်းကြကြတွေးနေလို့အချင်းမရဘူးလက်လုံခြေလုံနိုင်မှာပစက်ကလုံနိုင်တဲ့အဘညာတို့လိုအောက်ဆုံးအလွာကတငါသေးတွေအတွက်တွေးတော်ချင်းစဉ်းစားချင်းများများဘလို့လို့ရနိုင်ပါမလဲနောက်ဆုံးတော့မတွေးတတ်တော့တဲ့အတူတူတော့ဟိုဘဝကဒါနပါရမရှိလို့အခုဘဝမှာမွေးနေတယ်လို့လွယ်လွယ်ကူကူကံကိုပဲရိုးမယ်ဖွဲ့လိုက်ပါတယ်မကျိနဲ့တဲ့စိတ်ကိုပြတ်တယ်နည်းနဲ့ခေတ္တဖြည့်သိမ့်လိုက်ပါတယ်ဒါကတော့လူရထုံးစံပဲမိညက်ကလည်းဟာနင်ပြည့်ရစေရမနေဘူးလားအဘညာကတော့မကြည်မနဲ့နဲ့ငါးရပစုံနေဖောက်တဲ့ယူတဲ့ငစိမ့်တဲ့ဒေါညက်ကိုလှမ်းပြောလိုက်တယ်။အိုးအဘညာရဲ့ဒီပစုံနေငါးရယူလာတဲ့အချိန်ကိုလည်းကြည့်အောင်ညနေစောင်းနေပြီ။ရန်ကုန်တို့တနုပြူတော့မှာရေခဲရပြီးတော့နောက်တနေ့အတွက်ထားနိုင်တာမဟုတ်ဘူးလေ။အဘညာစဉ်းစားကြည့်အောင်ဈေးမှာဒီငါးရပစုံနေမကုန်ရင်အရက်တည်းရှောက်ပြီးတော့ရှော့စင်းတဲ့ကျုပ်ကအော်ရောင်းပါမာတော့အဲ့တော့အဘညာမတွေးမိဘူးလားကျုပ်ကတော့အဲ့ဒီစီပဲပေးနိုင်မတော့သူ့စင်ချင်းနဲ့သူ့အကြောင်းပြချက်ကလည်းမှန်ကန်ပါတယ်အဘညာကတော့ငမွေတို့ငနက်ပြစတဲ့ငားတွေကမစိုးစလောက်ပဲပါတယ်ဈေးနှုန်းအတွက်ကတော့အငင်းမပွားကြတော့အဘညာအခုယူလာတာက1ဘတ်အတွင်းဥရိနဲ့ပြည့်နေတဲ့စက်ထုပ်ပစုံကြီးကတော်တော်လေးများတယ်မနက်ကသူတို့အိမ်နာကဒေါ်ပူမစွန့်လဲကြတာကြောင့်တပိတ်သား20စီးနဲ့ဝယ်သွားပါသေးတယ်။အဲ့ဒီဝယ်သွားတဲ့ပစုံတိတ်တည်းပဲအခုပစုံတော့မကြီးတော့အဘညာသိတယ်။ယခုတော့သူ့ရဲ့ပစုံတွေကငစိမ့်တဲ့ဒုံညက်ကတပိတ်သားကို15ချက်ဈေးပဲပေးတယ်။မနဲ့စစောဆိုတော့20စီးရတာကမှန်နေ။အခုရောင်းချင်ရမရှိတော့သူကန်ကိုကန်ဆိုတော့တပိတ်သား15ချက်ဈေးသာပေးနိုင်မတဲ့။ထုံးစံအတိုင်းငါးမှုရော့ငွေဆိုရင်တော်သေးတယ်။အေးငါးမှုရော့ဆိုတာကအဘညာတို့လိုတငါသေးတွေရသူတို့ဖမ်းပြီးရငါးရီကိုဒေါညတ်တို့လိုငစိမ့်သေးတွေကိုပထမငါးရောက်ဖို့အပ်လိုက်ပါတယ်အဲ့ဒီနေ့ကငါးရီက20စီးနဲ့ရောင်းလိုက်တယ်လို့ဆိုပါစို့အဘညာတို့ငါးမှုလျှော့လို့19ချက်ခွေနဲ့ပြန်ပြီးတော့ပေးတယ်ငါးတရတော့ရောင်းခါပြတပိတ်တာကိုငါးမှုယူတယ်အဲ့ဒီစနစ်ကိုတော့တကယ်ရုပ်ရောင်းတယ်လို့ခေါ်တယ်တခြားနေ့လည်းရှိသေးတယ်ငါးရီပစုံနေပထမဝဲသူလိုက်လို့ရောင်းကောင်းတဲ့အတွက်20စီးနဲ့ရောင်းတယ်။နောက်တဖြည်းဖြည်း9ရီရောင်းလာပြီးတော့ဓမ္မမဟုတ်ရင်ဝဲသူတွေနဲလာလို့အပြအဆိုင်30စီးနှုန်းနဲ့ပဲရှော့ရောင်းလိုက်ကြတယ်။အဘညာတို့ကတော့
เปลี่ยนยาสีสังอาจจะสีเนต้าปีไหนมาเพื่อไปเอรินี่ตายมาไหมอเมงาโรงาจิมีเอโซเยโนสกายสีมาชาวลมกอมูเอริคาโซเยเชงโกปุบุตรงาจิโอทบิโอจนุบิโองาเวตังอุตวาปุบิยาวายจนุบิโองาตายาโรเชมันเนรัวเชงโกมิโอมาเป้าสีเนงวิชิเรปองชาบจีสาวจ้าโลแต่จะคว้าไปเว้ยสุรุรากาโรเชงโกเป้าสีจะไปเต้าเนเซโซเย บางชาติสามาปารากะแต่สันเนกูจะเสียใจอาบ้านยันโนอัดว่าอะไรล่ะงูโก้ช่วยอยู่ยารากะโรมาทางดาบุตัวรากะโรตัวอัดว่าจอมยามาชิบุสเปล่าเล่าเล่าบ้างเลยจะเป็นไหมอาบ้านยันโนโลจังอาเดรีมาตีเบเน่อันนี้น่าขันไรจาราเรื่อยเลยสิแต่ส่วนมาชูตาเร่พ่อเดรียเชิงคุยยาซูกัตตาซาลาเรียโรมาโยมตาเชิงจุยจุเรกิสาเบเชิงคุยโอจูจะเป็นไหน จะพักกันอุดมเชื่อมติมตาคว้าบิโอปางดูปางเชื่อเชื่อนี่เนี่ยงาเจงโอคุยอยู่ไปแต่จู่ก็เราเชื่อว่าเล็กจังโอเล็กพันนาวเนี่ยไม่เคยทารุเชื่อคุณชาไม่ทันสิเป็นเนี่ยคุยเรื่องนี้เลยสิก็เลยอยากรู้มันจะมั่งไหมตัวเราอยากเนี่ยลีเนี่ยเวรเรื่องอะไรอยากรู้จะมีสิทธาเด็ดตัวเรื่องเลยสิปีเราเช่าเนี่ยสูอาบ้านยันเราจะงาเวรเรื่องอะไรอ่ะเพราะส่วนเราเนี่ยเชื่อเราเช่าเชื่ออยู่ดีตัวเราอยากเนาะ เชื่อสุดๆไปอย่างนี้เช่นตัวปีอาจารย์อาจารย์ไม่ได้อเมริกาเลยอากูอ่านยันโนชาวเน่ปัจจุบันอุปสรรคในสัตว์ที่วิสัยน้ออ่านยันโนชาวเน่เชื่อเลือดช้าเช่นตัวปีอาวัยตัวเราเทียบได้เนี่ยเลี้ยงบ้านที่เทียวเราปัจจุบันเราเดียวเทียวเชื่อมโยงตัวเราหลังเลยปีเราปัจจุบันเราเลี้ยงเนี่ยข้าปีเราเชื่อกูอันเนี่ยเท่าจ้าตัวเองปัจจุบันเราเสียหลายเด็กข้าส่วนน้อเชื่อมาปัจจุบันเราตีช้าจังเข้าไป ปัจจุบันเราอัดทุเรศไปต่อหัวงาเสียสิลาวที่ช่างใหญ่ปัจจุบันเราไม่เห็นอาจจะบอกว่าไม่เห็นอาจจะเด็ดตัวเองเว้ยเจ้าหน้าเนี่ยตัวเองจะสาวจะมั่งหูเห็นเขาบอกว่าไว้ใจปัจจุบันเราอัลลอฮ์ทูเรศเห็นเขาเดินยามาโรที่เอาเดชชาตาชีเรเห็นยามหูบาละปัจจุบันเราไม่เชื่อเรื่องปัจจุบันตัวจริงก็อุ้มบาร์เราเรื่อยๆเลยเสียงชาวตัวเราไม่เท่เนี่ยเสียงเสียงท่าเรื่อยๆ มูลาเลี้ยงเช่นเช่นชาวเนตวันจะไม่ชิบุปัจจุบันอุตรอเมริกาชาวไลติยาก็ตั้งแต่ตาอะไรล่ะนี่มีมีอยู่ในอพยพยานุโลจ้าใหญ่พันสิชาวเนียจังอาเดรียโรจำพบเช่นเวสงาจะไปใหญ่งานในปัจจุบันเดรีงาเซนเดรีพ่อเตยุเรงาใจงาช่วยงาป่วยสารีและการยาวเนตุและลียาวเนตุเรื่องเส้นเสียอาจารย์พามีมีอยู่ทั่วโลกอเมริกาชาวไลจ้าน้องสาวน้อง สาตงทุ่งเทียวเจ้าค่ะมาอาบ้านยันโนชาไลเต้แต่เจ้าจะเอาอันนี้ส่งแต่เจ้าคุยนู่นเนี่ยคุยอยู่สาตงที่ที่นี่เจ้าเนี่ยอเมริกาส่งเป็นแบบมาเล่าตัวจ้าตมารีสาตัวเราไม่ใช่บ้านเลยไหมอาบ้านยันโนพัฒนามาเลยจันนายเตยจ้าตมารีเนปาร์เรส่งอาบ้านยันโนจะมาปูยามาใช่ไหมอะไรรูปเช่นนั้นสาตงในตัวยาเลยอากูเช่เสียดตาจวนในสานายไหมฉันนี่เอทีอาร์ อาทิตย์นี้มันจะตามที่บ้าบุอาบ้านยังอารอมีผู้ต้องยาวยาสวัสดิ์งักเข้ามาเลยเนี่ยประสงค์สิกลีอันเนงเงี้ยกูรอปลงเนี่ยมาเทไรเนี่ยประสงค์ผู้ใหญ่งวยซาลิโอสกังปิโอโกชังชังในนวลยาสวัสดิ์อิมจะลากเก็บไปตัวยันเนี่ยน่าจะเดียวแต่เส้นเส้นดูเลวันเลยนั่นเส้นจะพิเศษสังอาจจะเนี่ยชาวนาเรกว่าอาจจะงารอมังซาบอยู่มีสกังจีอันนี้และมีเรื่องเล่นเนี่ย ไอ้มารอจนนี่เนี่ยปุตุมันเนี่ยทำไมน้อยชะตาจังก้ามาเองตัวมาปาลาเร่งักเข้ามากลีรีเนี่ยเป็นส่วนสิกลีรีกูรอไอ้ยังมาเห็นใช่ไหมไปการอตันนี่ลองเป็นแบบลูกทายาเรตัวสาวีทำไมสายาบุเอจิงอุตโตลีสาวยาเอามาปาลาอาบ้านยันโนปวารุชัวบีเจตตาวารีมารอเนี่ยน่าอังเงี้ยส่งอันนี้จ้าส่งเอาส่งล้วนเจ้าเนี่ยที่ยังงากลีเป็นส่วนกลีรีกูรอ ลูกหลอกก็เอาสองหลอดชงที่ยาอาบ้านยันโนพันสิบปีอ่ะแต่ไม่ใจใหญ่ชาวเนี่ยแต่ตัวอ่ะเช่นเช่นจะอุ้งเนี่ยจะอุ้งป้าเมียก็ทุ่งชาลุเลยอาบ้านยันโนลูกเอาสองหลอดก็ลุเรียใส่แต่หนึ่งจานลาบีส่วนเนาะอาแม่จะเนี่ยนี่เนี่ยให้จุดเด็ดเด็ดนี่รอลุลุตุตุเพียอุมาบ่เฮ้เนี่ยเด็ดตาป้าชาวเนี่ยจุดเด็ดตาป้าจะมียามยาอะไรอาบ้านยันโนตันนี่รอ
ชาวเนียในทุนนายเมนตุเร่ในที่ตบะชาวเนียโจทย์ที่ตบะจำยามยาสุเร่สกบงชีพไม่อปัญญาโนยะอชินียาโรในที่ตบะชาวเนียโจทย์ที่ตบะชาวเนียโลเฮจิวยามโลบาเมชาวเนียมาเวตเวลเล่มาทุนนายอาบเชนียาเรอปัญญาโนยะปวะเนมยาเจ้าจัวเลมตุยนายชาวเนียเลมาทุนนายตีบาบุอปัญญาโนยะปวะกันโรจวยตูเปล่า งากลีปสงกลีริมยาลาปริตมยาเชิงผู้ปริตมยากรอสายสยามมังเตคายเยซูโลปกโยเนอชาวัตุรุมยาเทกะนิติตปาชงเทกาสุเรวัตุรุสันลังกาลิโอเตสปิเฮราพเชปาเรเชิงจวารุชนียาปริตมยาจวะสันลังกามยากรสันลปิโยเตสปิตามาพเชปาเรอาปินาสเนียปริตมยาเจสุจมาเรเชิง